Mingla, Dini Maro, General Kali Linux Nepata Vido, log in loop era Joniare to the Trapano. Loop Shishin Amles Valley Nepata Vido, General Dimubili, Timbila Simsibari, Open Mouse General Kali Linux Marilo, log in loop era Mujoya Nemare, Blue Era Mules, General Munabame, ROT root. Passwords near my passwords for no. Hello. Log in when I buy a Bowman dice when to got log in when shout Twayama, Pipime, no, Canali Chichiva. Log in Bula when getting the web and be out of it. Or the Lulip people do, you know by that, no, I don't. Piamiro, a pip on Lotaya, Pipai. Hope the low bay carrying my little pitalins or generally source. No source list tema, source money de chema, general. Dix upgrade, no? Logo NLS or EBG, DISD, DIS, UPGRADE, upgrade, look media, Akama, Kupiatana, Pipare. Ayam lo ne Dix upgrade load on mesoe, Kali, no, bit.l1/ Kali source code, Daba browser, ma bit.l1/ Kali source code, Davido, General source list, the latest source name, man, so never always not to have a head. I mean, also, big Bagavano, General, the Kali source list repository page ma. Kali source download Hune Patabiro, General. The source day, no? Kali Sana Drataku, Jamie, Janet source day, cannot Chauta Kerali, no, cannot or Pinsing a chain, no? Or a chain lima cannot pay Pelta 3 hours, a year don't General. The South Hema by source list code, Tomo Pyoge by General, ABD, no, the installer code, ABD install General. The upgrade law don't know I may Dix upgrade low meso no carnel version of Yama Peter source school, low what 3 tabo low ama pibare, latest source mem, no, Sissy low valley me. Oh, we are open mouse only, ne, Chorodinialima, no, username, Yate, Reguna Baswa Yate, Wilomia, no, Hello, Pibiso and Choro. Keyboard Ganavia, Control, Alt, F2 value, Nayamame, that's when Choro comment line in it, one of the log and when we are in Yao, shall she come up your body? Who's when Choro? No, Genially, Mamma, I don't my G and Dinaway Kali, GNU Linux. Rolling, no? Error AI will log in, so AI also no beta host name Chinilova, error in Yali Magia, no? Hobby error Tiniama root. Passwords Jade Kama, Bama Miama, hold it, general password school, Mamma on the Ditavi able to valime, that's when Generalima log in when young 90. Generalima Gmail, so in leve, 3 young, which a general mouse tea, don't know me about, Bama Lumiao, error hobby D. Chini Lima, Generaline, so slick with Gia, Cap never took Yavame. It is sorry. Generally, socially fine with Gileba, that's when Generalima, no, you know what, don't get Kali socialist school, 3 young Pibare, General di socialist school. Sabio, don't look, Mayabao. The source list time general Dix upgrade low me and Kuna general Bogere lock in loop error no Joyama me the source mum hobo Chado Bashin or no general don't need a chema level source Mavido no the latest source Mahobene
source မှာပြီးတော့ upgrade လုပ်မိတဲ့အခါမှာကျွန်တော်တို့အခုလိုပြဿနာမျိုးလေးတွေ old source နဲ့တွားလုပ်မိတာပေါ့နော်အဲ့တော့အဲ့ဒီခါမှာအခုလိုပြဿနာမျိုးလေးတွေကြုံရနိုင်မှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒီပြဿနာကိုကျွန်တော်တို့ဘယ်လိုရှင်းမလဲအဲ့တော့ပထမဦးဆုံးဒီမှာကျွန်တော်တို့မှားပြီးတော့ upgrade လုပ်ထားမိတာလေးတွေကိုအရင်ဆုံးပြန်ဖြုတ်ဖို့လိုရမှာဖြစ်ပါတယ် sorry dpkg configure sorry configure minus a ဒီနေရာလေးမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်ရင်မြင်သားပါတယ် dpkg configure minus a ဆိုတာလေးကိုအရင်ဆုံးရရမယ်ပေါ့နော်အဲ့တော့ဒီနေရာလေးမှာလည်းခဏလေးစောင့်ရပါမယ်ကျွန်တော်ကတော့ဒီ movie နည်းငယ်ရှည်လေးအောင်မှဆိုတဲ့အတွက်ခဏရက်ထားပါမယ်အဲ့တော့အဲ့ဒီစင်အောင်နော်ကျွန်တော်တို့ဒီ up to 5 minute ပေါ့နော်5 minute ကြော်ကြာနေပါတယ်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့အောက်မှာကြည့်မယ်ဆိုရင်ဒီမှာပေါ့နော်အဲ့တော့ comment line နောက်တစ်ချောင်းပေါ်လာတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့နော် clear လုပ်လိုက်ပါမယ်အဲ့တော့ရှင်းရှင်းလင်းလင်းမြင်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့တစ်ပိုင်းတော့ပြီးပါပြီအဲ့တော့ကျွန်တော်တို့ခုနကတော့ခုနကတော့ကျွန်တော်တို့ upgrade လုပ်ခဲ့တဲ့နေရာမှာမှားထားတာပေါ့နော်အဲ့တော့ abd upgrade minus f upgrade ကို fix လုပ်ကြည့်ပါမယ် APT AUTORE remove VE เนาะအဲ့တော့ကျွန်တော်တို့ဒီမှာကျင့်တင်နေတယ်เนาะ APT auto remove ကိုသုံးပြီးတော့ဒါတွေကို auto remove လုပ်ပါမယ် yes or no မေးပါမယ် y လို့ဖြေပါမယ်ကျွန်တော် comment line မှာလုပ်တယ်လို့ပဲပေါ့နော်အဲ့တော့ progress တွေကိုခုလိုပုံစံတိုင်းမြင်ရမှာပါတရားရခိုင်နှုန်းပြည့်သွားတဲ့အခါမှာတော့ comment line နောက်တစ်ချောင်းပေါ်လာမှာဖြစ်ပါတယ်အဲ့တော့ပြီးသွားပြီဆိုရင် clear လုပ်လိုက်ပါမယ်မြင်တာအောင်နော်ဟုတ်ပြီအဲ့တော့ဒီနေရာလေးမှာကျွန်တော်တို့ဒါမလိုအပ်တဲ့ package အချို့ကိုတော့ဖယ်ထုတ်လိုက်နိုင်ပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ source အမှန်ဖြစ်အောင်ပြန်ပြီးတော့ပြင်ဆင်ဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ဒီအတွက်ကတော့ကျွန်တော်ဒီမှာပေါ့နော်ဒီ browser ရဲ့ဒါဖုန်းပေါ့နော်အဲ့တော့ကျွန်တော်ဖုန်းရဲ့ browser မှာဒီ address bar လေးမှာ bit.ly/kali source ကိုရှာပါမယ်
အခုဆိုရင်မြင်နိုင်ပါတယ်အဲ့တော့အားလုံးမြင်တဲ့အတိုင်းပါပဲ png.ly/kali source ဆိုတာလေးကိုရှိုက်ပြီးတော့ကျွန်တော် enter လိုက်ပါမယ်ဒါဆိုရင်ဒီနေရာမှာပေါ့နော် documents.kali.org ထဲမှာကျွန်တော်တို့ဒီ kali ရဲ့ repository တွေထားတဲ့နေရာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုရင်ကျွန်တော်တို့ regular repository တွေ့ရပါလိမ့်မယ်เนาะအဲ့တော့ကျွန်တော်တို့ဒီနေရာမှာဒီ regular repository ကိုကျွန်တော်တို့ယူပြီးတော့သုံးပါမယ်တကယ်လို့ထပ်ပြီးလိုအပ်တဲ့ကျွန်တော်တို့ဒီမှာရှိတဲ့ source repository ကိုထပ်ပြီးယူပါမယ်ဒါပေမဲ့အခုလောလောဆယ်မှာဒီ regular repository တစ်ချောင်းရှိရင်ရပြီပေါ့နော်အဲ့တော့ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့သတိထားဖို့လိုတာကဒီမှာဒါကတော့ old source ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင် kali မှာပေါ့နော်ဒီ repository နဲ့ပတ်သက်ပြီးတော့ကျွန်တော်တို့warning ပေးထားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ repository တွေဟိုသတိထားဖို့အကြောင်းပေါ့နော်အဲ့တော့အခြား repository တွေကို kali ထဲကိုထည့်မယ်ဆိုရင်အဲ့လိုထည့်တာကနော်ကျွန်တော်တို့အတွက်အန္တရာယ်ရှိနိုင်တယ်ဆိုတဲ့အကြောင်းဒီမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ system security တွေကိုပျက်စီးစေနိုင်တယ်ဆိုတဲ့အကြောင်းတွေကိုကျွန်တော်တို့ဒီနေရာလေးမှာဖော်ပြထားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့တော့ခုနပြောခဲ့တယ်ပေါ့နော်ကျွန်တော်ဒီ repository ကိုကျွန်တော်တို့မှတ်ထားပါမယ်အဲ့တော့ kali ရဲ့ repository ကကျွန်တော်တို့ဒီမှာကြည့်လိုက်တဲ့အခါအပေါ်ဆုံး repository ပါနော်ဒီနေရာမှာရှိတဲ့ repository ပါအဲ့တော့ဒီအစာအကြောင်းကိုကျွန်တော်တို့ရဲ့ source file ထဲမှာပေါ့နော် source list file ထဲမှာပြောင်းထည့်ပါမယ်အဲ့တော့ accord command ကိုသုံးပြီးတော့ကျွန်တော်တို့ပြောင်းနိုင်ပါတယ်ထဲမဲ့เนาะကျွန်တော်တို့ထဲမဲ့ source list ရဲ့ဒီ source list ကိုပေါ့เนาะဒီမျက်တောင်အဖွင့်ပိတ် double bracket ထဲမှာထည့်ရေးပါမယ်ကျွန်တော်ဒီမှာကြည့်ရင်တွေ့နိုင်ပါတယ်အဲ့တော့ဒီမှာရှိနေတဲ့အတိုင်းလေးပေါ့နော်ကျွန်တော်တို့ဒီမှာမျက်တောင်အဖွင့်ပိတ်လေးထဲမှာ echo command သုံးပြုပြီးတော့ကျွန်တော်တို့ရေးထည့်လိုက်ပါမယ်ပြီးသွားပြီဆိုရင်သူ့ကို file ထဲကိုထည့်ပါမယ်သင်္ကေတကတော့ဒီသင်္ကေတလေးဖြစ်ပါတယ် greater than သင်္ကေတလေးပေါ့နော်အဲ့တော့ပြီးသွားတဲ့အခါမှာသူ့ကိုဘယ်ထဲကိုထည့်မလဲ select system တွေက etc ထဲမှာ apt ဆိုတဲ့ directory ထဲကိုဝင်ပြီးတော့sources.list เนาะ source list ဆိုတဲ့ file တွေကိုထည့်ပါမယ်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့အဲ source list file ကိုကတ်ထုတ်ကြည့်မယ် etc/apg/sources.list sorry အဲ့တော့เนาะဒီ source list file ကိုကျွန်တော်တို့ထုတ်ကြည့်မယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ဖြည့်သွင်းလိုက်တဲ့เนาะဒီစာကြောင်းပေါ့เนาะခုနကကျွန်တော်တို့ kali ရဲ့ repository မှာကြည့်ထားတဲ့စာကြောင်းရောက်ရှိသွားပြီအဲ့တော့ကျွန်တော်တို့ source ကိုအောင်မြင်စွာပြောင်းလဲပြီးသွားပြီဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ apt update update လုပ်ကြည့်အောင်ပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့32 package တွေကို upgrade လုပ်ရမယ်လို့ပြောပါတယ် apt upgrade upgrade เนาะ yes or no မေးမှာဆိုလို့နောက်မှာ minor y မှာတစ်ခါလေးထည့်လိုက်ပါမယ် yes ဖြည့်ပြီးသားပါเนาะအဲ့တော့ဒီမှာကျွန်တော်တို့ကြည့်လိုက်ရဒါဆိုရင်ဒီမှာဒီ package တွေက upgrade လုပ်နိုင်တယ်ဒါပေမဲ့ဒီမှာကျွန်တော်တို့ apt upgrade လည်းလုပ်တယ်ဒါပေမဲ့ not upgrade เนาะပေါ်နေပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့က disk upgrade လုပ်ရမှာဆိုတဲ့အတိတ်ပဲဖြစ်ပါတယ်ကဲဒါဆိုရင်ဟုတ်ပြီကျွန်တော်တို့ disk upgrade လုပ်ကြည့်အောင် apt dist disk upgrade upgrade yes or no မေးမှာဆိုလို့ခုနလိုပဲ minor y နောက်မှာထည့်ပါမယ်ကဲကြည့်အောင်ခုဆိုရင်တော့ကျွန်တော်တို့ upgrading process ကြီးစတင်နေပြီပေါ့နော်အားလုံးပြီးသွားတဲ့အခါမှာတော့ကျွန်တော်တို့အနေနဲ့ဒီ upgrade ကိုเนาะ sorry ဒီ upgrade progress ကြီးပြီးသွားတဲ့အခါမှာပေါ့ကျွန်တော်တို့ computer ကို restart ပေါ့နော်အဲ့တော့ reboot လုပ်ပြီးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့နည်းနည်းလေးကြာမှာဆိုလို့
နော်ဒီနေရာလေးမှာကျွန်တော်ခဏလေးရက်ထားပါမယ်တရားပြည့်သွားတဲ့အခါကျမှပြန်ဆက်ပါမယ်အခုဆိုရင်တော့ကျွန်တော်တို့တရားခိုင်တော့ကြည့်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ REBOOT reboot နော်အဲ့တော့ sorry disk upgrade လုပ်ပြီးတိုင်းကျွန်တော်တို့လုပ်စရာလေးတွေရှိပါတယ်အဲ့ဒါကတော့ ABT auto remove နော် ABT auto clean ဖြစ်ပါတယ်အဲ့တော့အားလုံးပြီးသားပြီဆိုရင်တော့ကျွန်တော်တို့ REBOOT reboot လုပ်လိုက်ရပါမယ်ဒါဆိုရင်ကွန်ပျူတာက restart ဖြစ်သွားမယ်ပေါ့နော်အဲ့တော့ပြီးတဲ့အခါမှာတော့ကျွန်တော်တို့ပြန်ပွင့်လာပြီးတော့ Kali ရဲ့ main menu နော်အဲ့တော့ GRUB menu ကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာပဲကျွန်တော် Kali တဲကိုပဲပြန်ဝင်လိုက်ပါမယ်အခုဆိုရင်ကျွန်တော်တို့ login ဝင်တဲ့နေရာကိုရောက်ရှိပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ user password တွေရိုက်ထည့်ပြီးတော့ login ဝင်ရောက်နိုင်ပြီဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်တို့ Kali တဲကို login ဖြစ်ပြန်ပြီးတော့ဝင်ရောက်လာနိုင်တာကိုတွေ့ရမှာဖြစ်ပြီးတော့အဲ့တော့ဒီနေရာမှာရှိနေတဲ့နော် application တွေdocuments တွေတခုမှပျက်စီးခြင်းမရှိပါဘူးအဲ့တော့ကျွန်တော်တို့အနေနဲ့เนาะ crash လုံးဝမရှိတော့ဘဲနဲ့ပြန်ပြီးတော့ဝင်ရောက်နိုင်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အားလုံးပဲပေါ့เนาะဒီအခုလို error လေးတွေကြုံတဲ့အခါမှာဘယ်လိုရှင်းရမလဲဆိုတာကိုသိရှိပြီးတော့လက်တွေ့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်အဓိကအရေးကြီးဆုံးအချက်ကတော့ကျွန်တော်တို့အနေနဲ့เนาะဒီ ABD disk upgrade လုပ်တော့မယ်ဆိုတဲ့အခါတိုင်းကျွန်တော်တို့သတိထားဖို့လိုတာက browser ကိုဖွင့်ပါအဲ့တော့เนาะကျွန်တော်တို့အသုံးပြုမဲ့ browser ပေါ့မြည်သည့် browser ဖြစ်စေကျွန်တော်တို့အသုံးပြုမဲ့ browser တစ်ခုခုကိုဖွင့်ပြီးတော့အဲ့ဒီ browser ရဲ့ address bar ကနေပြီးတော့ကျွန်တော်တို့ Kali ရဲ့ repository page တနည်းအားဖြင့်ကျွန်တော်တို့ဒီ Kali documentation ပေါ့เนาะအဲ့ဒီထဲမှာပေါ်ပြထားတဲ့Kali ရဲ့ source list ကိုအရင်ဆုံးကျွန်တော်တို့ရဲ့ source နဲ့တိုက်ဆိုင်စစ်ဆေးပါ bit.ly/kali source ဆိုပြီးတော့ရိုက်လိုက်ရင် enter လိုက်ရင်ကျွန်တော်တို့ Kali ရဲ့ repository page ကိုရောက်ရှိမှာဖြစ်ပါတယ်เนาะအဲ့တော့ဒီ source လေးမှန်ပေါ့เนาะဘာမှစစ်ရမလဲဆိုတော့ဒီမှာဖော်ပြထားပါသေးတယ် etc apt source.x အဲ့တော့ ABD disk upgrade လုပ်တော့မယ်ဆိုရင်ကျွန်တော်တို့ cat เนาะ etc ABD source list ဆိုတာလေးကိုထုတ်ကြည့်ပါအဲ့တော့ဒီမှာရှိနေတဲ့ source နဲ့ဒီမှာရှိနေတဲ့ source နဲ့တူလားဆိုတာကိုစစ်ဆေးပါမတူဘူးဆိုရင် ABD disk upgrade မလုပ်ပါနဲ့ဟုတ်မတူဘူးဆိုရင်ဘာရင်လုပ်ရမလဲဆိုတော့ကျွန်တော်တို့ source ကိုပြောင်းရမှာပါအဲ့တော့အဲ့ဒီ command ကိုပဲရှေ့ဆုံးက cat နေရာမှာ gedit တို့မဟုတ် leapad ပေါ့နော် leapad leapad အဆင်ပြေသုံးနိုင်ပါတယ်ကျွန်တော် GRT နဲ့ပြပါမယ်ပိုလွယ်လို့ပေါ့နော်သူခဏအောက်ချထားပါမယ်အဲ့တော့ဒီ source ကိုကျွန်တော်တို့ copy ယူမယ်ပြီးသွားတဲ့အခါမှာဒီမှာလာ sorry GRT နော်ဒီမှာလာထည့်မယ်ဒီ text editor တွေပေါ့နော်အဲ့တော့ဒီမှာထည့်မယ်ပြီးရတဲ့ save လေးကိုနှိပ်လိုက်မယ်ပိတ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီညမှာ ABD UBDAT update ဆိုပြီးတော့အရင်ဆုံးလုပ်ပါမယ်အဲ့ဒါပြီးသွားပြီဆိုတော့မှကျွန်တော်တို့ disk upgrade တွေလုပ်ပါဒါဆိုရင်တော့ကျွန်တော်တို့အနေနဲ့မြည်သည့် error ကိုမှကြုံတွေ့ရခြင်းမရှိဘဲနဲ့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဆိုတာလေးကိုကျွန်တော်ဖော်ပြဆွေးနွေးရင်းနဲ့ဒီ movie လေးကိုဒီနေရာလေးမှာပဲရနာလိုက်ပါမယ်အားလုံးကိုကြည့်ရှုပေးကြတဲ့သူအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ